အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေအားလုံးသိထားတဲ့အတိုင်းပဲလက်ရှိမှာတော့ Newcastle အသင်းကိုဒါ England Premier League ထိပ်သီးကလပ်အသင်းဖြစ်လာဖို့အတွက် Saudi တော်ဝင်မျိုးနယ်တွေကနေအပိသက်ဝယ်ယူလိုက်ပြီဖြစ်ပါတယ်လွန်ခဲ့တဲ့18လတည်းက Newcastle ကိုဝယ်ယူဖို့ကြိုးပမ်းမှုတွေနောက်ဆုံးမှာအဆုံးသတ်သွားခဲ့ပြီဆိုတော့ Amanda ဆိုတဲ့ဒါ Newcastle ရဲ့ Director အသစ်ဖြစ်လာမဲ့သူက18လတည်းကနေ Newcastle ကိုစတင်ဝယ်ယူဖို့ကြိုးပမ်းခဲ့တယ်နောက်ွယ်မှာလှုပ်ရှားမှုတွေအများကြီးရှိတယ်ကျွန်တော် Sky Sport နဲ့လုပ်တဲ့ interview တစ်ခုမှာကျွန်တော်တွေ့ရတာဘာတွေ့ရလဲဆိုတော့ Amanda ဟာ Newcastle ကိုမဝယ်ခင်သူ UK ကိုစလာတဲ့အချိန် Liverpool အသင်းနဲ့သူစတင်ဆွေးနွေးခဲ့တယ်ဆိုပြီးတော့သူအတီးပြုခဲ့တယ်ဒါ UK ကိုစရောက်ပြီးတဲ့အချိန်မှာ Liverpool အသင်းကိုသူသဘောကျတယ်ဒါ Liverpool အသင်းကိုသူတို့ဝယ်ယူဖို့တော်တော်လေးကိုကြိုးပမ်းခဲ့ပေမဲ့အဲတုန်းကလက်ရှိအသင်းပိုင်ရှင်တွေဖြစ်ကြတဲ့ Fanway Sport Group လို့ခေါ်တဲ့အဖွဲ့အစည်းမဝယ်ခင်သူဝယ်ဖို့ကြိုးပမ်းခဲ့တယ်တတိတယောက်ရောင်းတဲ့အချိန်မှာတတိတွေရောင်းနေတဲ့အချိန်မှာဝယ်ဖို့လုပ်ပေမဲ့အဆင်မပြေဖြစ်ခဲ့တဲ့နောက် Newcastle ကိုသူစိတ်ဝင်စားခဲ့တယ်လွန်ခဲ့တဲ့၄နှစ်ကစလို့ Newcastle အသင်းကိုစတင် follow လုပ်ပြီးတော့ဝယ်ယူဖို့ကြိုးပမ်းခဲ့တယ်ဆိုတော့ကျွန်တော်တို့ဗိုလ်မှူးနေ့ညပိုင်းမှာ breaking news အနေနဲ့သတင်းထွက်လာတယ်အားလုံးသိထားတာက Newcastle အသင်းက Mike Ashley ရဲ့14နှစ်တာခါလာအတွင်းမှာတော်တော်လေးကိုစိတ်ပြက်စရာအခြေအနေမျိုးရှိခဲ့တာအားလုံးသိတယ်ဒါပေမဲ့ Newcastle အသင်းရှိကနေဝယ်ယူနိုင်ဖို့ကိုပြီးခဲ့တဲ့2020ခုနှစ်တည်းကသူတို့ကြိုးပမ်းခဲ့တယ်အတုန်းက Saudi က Public Investment Fund ဆိုတဲ့အဖွဲ့အစည်းပေါ့ဒီအဖွဲ့အစည်းကနေစပြီးတော့ Newcastle ကိုဝယ်ယူဖို့ကြိုးပမ်းခဲ့တယ်ဒီနေရာမှာ Newcastle ရဲ့ရောင်းဝယ်ဖြစ်လာဖို့အတွက်လောက်ခွဲရတဲ့နောက်ွယ်အပိုင်းတွေထဲမှာသူတို့ဘာတွေပါလဲဆိုတော့သူတို့ဘက်ကစပြီးတော့သူတို့ကျွန်တော်မြင်တဲ့အခါမှာ Saudi ရဲ့ပြည်သူပိုင်ရင်းနှီးမှုကုမ္ပဏီအဖွဲ့အစည်းပေါ့ရင်းနှီးမှုနိုင်မှုအဖွဲ့အစည်းဖြစ်တဲ့ PIF ဆိုတဲ့အဖွဲ့အစည်းဟာ Newcastle ရဲ့ share တွေကိုအဓိကဝယ်ဖို့လုပ်လာတာဆိုတော့ Newcastle ကိုပိုင်တာက Mike Ashley ပဲ Britain ရဲ့နာမည်ကျော်စီးပွားရေးလုပ်ငန်းရှင်ဖြစ်တယ်ကျွန်တော် UK မှာဆိုရင်တော့ Sport Direct ဆိုတာကအားကစားပစ္စည်းတွေကိုပဲအဓိကရောင်းချတဲ့ကုမ္ပဏီပါသူ့ရဲ့ပိုင်ဆိုင်မှုက90%ဒီကလပ်မှာရှိတယ်အဲ့ချိန်မှာ Newcastle အသင်းမှာသူတို့လိုပဲစီးပွားရေးလုပ်ငန်းရှင်ဖြစ်တဲ့ Ruben Brother က10%ပိုင်နေဒါ Newcastle အသင်းကိုဝယ်တယ်ဒါပေမဲ့လက်ရှိမှာကမ္ဘာအချမ်းသာဆုံးလို့စင်းဝင်မဲ့ Saudi ပိုင်ရှင်ပေါ့ Bin Salman ပေါ့လက်ရှိ Saudi ရဲ့အိမ်ရှိမင်းသားဖြစ်လို့ Deputy Prime Minister အဖြစ်တာဝန်ယူထားတဲ့ Bin Salman ကိုယ်တိုင်ကသူတယောက်တည်းရဲ့ပိုင်ဆိုင်မှုကဘီလီယံ20နီးပါးချမ်းသာတယ်ဒါပေမဲ့ကျွန်တော်ခုနပြောလို့ပေါ့ Saudi ရဲ့ပြည်သူပိုင်ယင်းနှိမ့်မြုပ်နှံရေးအဖွဲ့အစည်းဆိုတဲ့ PIF ရဲ့အလုံးစုံပိုင်ဆိုင်မှုကဘီလီယံ320ရှိတယ်စတာလင်ပေါင်ဘီလီယံ320ရှိတယ်ဆိုတော့သူတို့တစ်ဖွဲ့စည်းလုံးရဲ့ပိုင်ဆိုင်မှုကအရန်ကြီးတယ်ဆိုတော့ Premier League ကဒါ Newcastle ကိုအယောင်းဝယ်မလုပ်တဲ့အဓိကအချက်က state တစ်ခုလုံးကနေပိုင်ဆိုင်ပြီးတော့ club တင်းကို control လုပ်တဲ့အပိုင်းကိုသဘောမကျဘူးဒီအတွက်ကြောင့်နိုင်ငံတနိုင်ငံကနေပိုင်ပါတယ်ဆိုတဲ့အချက်ကိုသဘောမကျတဲ့ကြောင့်နိုင်ငံတနိုင်ငံကပိုင်တာမဟုတ်ဘဲနဲ့တူဦးတယောက်ကသာကိုစားပြုပိုင်ပါတယ်ဆိုတာကိုမင်းတို့တတ်သိပြဖို့BA Sport နဲ့ဖြစ်ခဲ့တဲ့ဖြစ်ရက်ကစားလို့ရုပ်တံတွေကို Premier League ကပွဲတွေကို Saudi မှာတရားဝင်ပြသဝင်ရပြီးတော့နှစ်ဖက်ညှိနှိုင်းမှုမှာအဆွေးနွေးဖို့နဲ့တရားရင်ဆိုင်မှုတွေအားလုံးကိုအဆုံးသတ်ပေးဖို့အဲ့ချက်တွေကိုအားလုံးလိုက်ရောတယ် Saudi ဘက်ကလည်းစာရွက်စာတမ်းတွေအပြည့်အဝပြတဲ့အခါမှာကျွန်တော်တို့ Newcastle အသင်းကိုကြာသပတေးနေ့ညနေပိုင်းပေါ့ကျွန်တော်တို့စံတော်ချိန်ည9:00နာရီလောက်မှာအလုံးစုံဝယ်ယူလိုက်တယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ပြန်စဉ်းစားကြည့်တာပေါ့ Newcastle အသင်းဘက်ကပေးသက်တွေအားလုံးက14နှစ်တာကာလအတွင်းမှာ Mike Ashley ဘောကိုတော်တော်လေးစိတ်ပြတ်ကြတယ်လေအားလုံးသိတယ်ဘယ်လောက်ထိဆိုလဲဆိုရင်14နှစ်တာကာလ2009ခုနှစ်မှာသူစတင်ဝယ်ယူခဲ့တဲ့အချိန်ကနေလက်ရှိအချိန်ထိကို486တန်းမဲ့သူသုံးတယ်အဲ့နေရာမှာသူပေါင်တန်း300ကျော်ပြန်ရပြီးတဲ့အခါမှာ14နှစ်တာကာလအတွင်းအသင်းအတွက်တကယ်တမ်းသုံးခဲ့တဲ့တိုတယ်အသုံးစရိတ်မှပြန်နှုတ်ပြီးဒီမှာ129တန်းပဲရှိတယ်တစ်နှစ်ကို9.9တန်းလောက်ပဲ average သုံးတဲ့အနေအထားကိုကြည့်ရင် Newcastle ပေးသက်တွေအတွက်စိတ်ပြက်စရာပါအမန်ဒါကအင်တာဗျူးတစ်ခုမှာဘာပြောလဲဆိုတော့ကလပ်တင်းကိုဝယ်ယူဖို့ပြီးဆုံးသွားတဲ့အချိန်မှာကျမတို့ရဲ့ရည်ရွယ်ချက်ဟာအဓိကစူဖလားတွေကိုပုံမှန်စိန်ခေါ်နိုင်တဲ့အောင်မြင်တဲ့အသင်းတစ်သင်းဖြစ်လာဖို့ရည်ရွယ်တယ်အထူးသဖြင့် Newcastle ပေးသက်တွေရဲ့ရည်မှန်းချက်တွေနဲ့တစ်ထက်ထဲကြရမယ်နောက်9နှစ်နဲ့10နှစ်အတွင်းမှာ Premier League Champion စူဖလားကြီးကိုရအောင်ယူမယ်ပြီးတာနဲ့ Champion League ဆိုတဲ့စူဖလားကြီးကိုပါအဓိကပြစ်မှတ်ထားပြီးအောင်မြင်ဖို့လှုပ်ဆောင်မယ်ဆိုတဲ့သူ့ရဲ့အဓိက statement ကိုသူအင်တာဗျူးမှာပြောလိုက်တယ်အဲ့နေရာမှာ Newcastle အသင်းကရောထင်သလောက်ချက်ချင်းကြီးအသင်းကြီးအဖြစ်မလားဆိုတဲ့မေးခွန်းတွေရှိတယ်ကျွန်တော်တို့2003ခုနှစ်က Roman Abramovich Chelsea ကိုဝင်လာတဲ့အချိန်2009ခု2008မှာရှိတ်မန်ဆိုတို့ကအသက်ရှင်ရှိကဝယ်ပြီးတဲ့အချိန်မှာအင်္ဂလိပ်ဘောလုံးလောကကိုတခေတ်ဆန်းပြောင်းလဲလာတဲ့အချိန်2010ခုနှစ်မှာ PSG ကကာတာစီးပွားရေးလုပ်ငန်းရှင်ဘီလီယံနယ်တွေက PSG ကိုဝယ်လိုက်တဲ့အချိန်နောက်ပိုင်းမှာဥရောပဘောလုံးဖွဲ့ချုပ်ကနေ Financial Fair Play Regulation လို့ခေါ်တဲ့ဘဏ္ဍာရေးဆိုင်ရာစည်းကမ်းတွေကိုချမှတ်ခဲ့တယ်ထ
ထိန်းချုပ်ထားတဲ့ကန့်သတ်မှုတွေချမှတ်ခဲ့တာမှာကလပ်အသင်းတွေဟာဝင်ငွေထပ်ပိုသုံးလို့မရဘူးဥရောပပြိုင်ပွဲဝင်တဲ့ကလပ်တွေဆိုရင်တစ်နှစ်ကိုမှရှုံးခွင့်က100ဒီမှ12.5 သန်းနဲ့နောက်ဆုံး300ဒီပေါင်းမှာတန်း90အောက်ပဲရှုံးခွင့်ပေးမယ်အဲ့လိုမျိုးတွေတတ်မှတ်လာတဲ့အခါမှာနျူကာဆယ်ကထင်တလောက်မရတာတော့မှန်နေဒါပေမဲ့ကျွန်တော်တို့ပြန်ကြည့်တဲ့အခါဘာလဲဆိုတော့နျူကာဆယ်ဟာမိုက်ရရှိလေးကိုင်တဲ့14နှစ်တာကာလအတွင်းမှာပရီးမီးယားလိမှာဘယ်တော့ခါမှအရှုံးမပေါ်ဘူး။ဘာကြောင့်လဲဆိုတော့သူကငွေမှမသုံးတာ။အဲ့ချက်ကဆော်ဒီတွေရဲ့အားသာချက်ဖြစ်သွားတယ်။ဒီနေရာမှာကျွန်တော်ပြောပြချင်တာကပရီးမီးယားလိကလည်း Financial Fair Play Regulation လို့ခေါ်တဲ့ဘဏ္ဍာရေးဆိုင်ရာစည်းကမ်းတွေအရာ100ဒီကိုသူတို့ဘက်ကတန်း30အောက်ပတ်ဝန်းကျင်သူတို့သုံးသင်ပေးတယ်။ရှုံးပေးခွင့်ပေးတဲ့အခါမှာနျူကာဆယ်အသင်းကကျွန်တော်ပြောတဲ့နှစ်အစဉ်လိုက်ဒီအများကြီးရှိတယ်။အဲ့တစ်လျှောက်လုံးမှာငွေလုံးဝမသုံးလာတဲ့အခါမှာနျူကာဆယ်ကအပေါင်းကြီးပဲဖြစ်နေနှစ်တိုင်း။ဆိုတော့100ဒီ average အနေနဲ့နျူကာဆယ်သုံးတာကပြောင်းရွှေ့တဲ့6သန်းပဲသုံးတယ်ပရီးမီးယားလိကသူတနေ့ရတဲ့ဝင်ငွေကတန်း100ကျော်ရှိတယ်ဆိုတော့နျူကာဆယ်ကစားမတွေလာစားပေးတာတွေပါပြန်ချန်လိုက်အောင်သူတို့အတွက်အသတင်တန်း90တန်း60တန်း90အသာလေးကျန်တယ်ဆိုတော့ဒီချက်ကနျူကာဆယ်အတွက်ဆော်ဒီပိုင်ရှင်တွေကစားမသစ်တွေဝယ်ယူဖို့အတွက်အဓိကအားသာချက်ဖြစ်သွားတယ်အဓိကဆော်ဒီအသင်းပိုင်ရှင်တွေအတွက်နောက်တစ်ချက်ကအားသာချက်ကနျူကာဆယ်အသင်းဟာအင်္ဂလိပ်ဘောလုံးလောကမှာ fan base အကြီးဆုံးအသင်းတွေထဲမှာပါတယ်သူတို့ဖြစ်သူတို့အသင်းကပရိသတ်9000ရှိတဲ့ St James's Park ဆိုတဲ့ Queen ကြီးရှိတယ်ပရိသတ်တွေကရလက်ဆိုးမဆိုး4800 average ရှိတဲ့အသင်းဖြစ်တယ်ဆိုတော့ fan base ကလည်းအရန်ကြီးတဲ့အခါမှာ Newcastle ဘက်ကတော်တော်လေးကိုသူတို့အနေနဲ့လှုပ်ရှားဖို့ပေါ့သူစပြီးတော့အမန်ဒါပြောတဲ့ interview မှာပဲနားထောင်ကြည့်ဗျာသူစပြီးအင်္ဂလန်ကိုစလာပြီးချင်းကပ်တဲ့အခါ Liverpool နဲ့ Newcastle ကိုသူစဉ်းစားစိတ်ဝင်စားခဲ့တယ် Liverpool ကိုအဆင်မပြေတဲ့အခါမှာ Newcastle ဘက်ကိုရောက်ရှိလာခဲ့တယ်လို့သူပြောထားတာလည်းရှိတယ်ဒီချက်ကဒါ Liverpool ပြည်သက်တွေဆိုတော့နည်းနည်းတော့ဒေါသထွက်သွားမယ်ဒီကလိုများဒီဘီလီယံနာဝယ်ခဲ့လို့ရှိရင်လီဗာပူးကလည်းအရန်တောင်းတင်းတဲ့အသင်းဖြစ်သွားမယ်ဒီနေရာမှာနျူကာဆယ်အသင်းရဲ့အကြီးအကဲအဖြစ်ဥက္ကဋ္ဌအဖြစ်ဆောင်ရွက်မဲ့သူပေါ့နျူကာဆယ်ရဲ့အယောက်ဝယ်အတွက်တရားဝင် confirm လုပ်တာက PIS ဆိုတဲ့ Saudi ရဲ့ယင်းနီမီကုန်နေရေးပေါ့အဓိကအဖွဲ့အစည်းတွေကအကြီးအကဲဖြစ်တဲ့ Ashumayan ဆိုတဲ့သူကဘာကြေညာလဲဆိုတော့နျူကာဆယ်ရဲ့အယောက်ဝယ်တရားဝင်အလုံးစုံပြီးသွားပြီအင်္ဂလိပ်ဘောလုံးလောကရဲ့အထင်ရှားဆုံးကလပ်တွေကတသိန်းဖြစ်တဲ့နျူကာဆယ်ပိုင်ရှင်တွေဖြစ်လာတဲ့အတွက်အရန်ကိုဂုဏ်ယူမိတယ်နှစ်ပေါင်းများစွာတစ္ဆာရှိအသင်းကိုစိတ်အားထက်သန်အားပေးခဲ့တဲ့ပြည်သက်တွေနောက်သူတို့နဲ့အတူလက်တွဲလုပ်ရမယ့်အတွက်အရန်ကိုစိတ်လှုပ်ရှားနေတယ်လို့သူပြောလိုက်တယ်ပထမဆုံးအနေနဲ့သူတို့ကကျွန်တော်ပြောလို့ပေါ့လူငယ် Academy Space တွေလူငယ် Academy တွေကစားမတွေဖွင့်ပြဖို့နောက်သူတို့ရဲ့လူငယ် Youth Program တွေ Academy တွေအားလုံးကိုတိုးတက်အောင်လုပ်မယ်ပြီးတာနဲ့ Newcastle ကိုပုံမှန်လမ်းကြောင်းတိုင်းမှာဝင်ငွေတွေအများကြီးတိုးပွားနိုင်မဲ့လမ်းကြောင်းတွေကိုရှာမယ်ပြီးတာနဲ့အနာဂတ်မှာ Champion League ပြိုင်ပွဲကြီးဘိုးဆွဲအောင်လုပ်မယ်ဒီချက်ကသူတို့ပြောပြတဲ့အချက်ဒီနေရာမှာ Newcastle ရဲ့နံပါတ်1သူတို့ရဲ့ target ဟာ Premier League မှာ Newcastle ဆက်ရှိရေးဖြစ်တဲ့အတွက် Newcastle နီးပြအတွက်သူတို့ယာထားတာကလက်ရှိမှာ Steve Bruce ကိုထုတ်တော့မယ်ဆိုတော့ Steve Bruce ကိုမထုတ်ခင် Newcastle ရဲ့နီးပြအသစ်ဖြစ်လာမဲ့သူတွေအဖြစ်ထိတ်ဆုံးမှာရေပန်းစားသူက Steven Gerrard ပါ Liverpool ရဲ့ဂန်တွင်ကစားမဟောင်းဖြစ်တဲ့ Steven Gerrard ကလက်ရှိ Ranger အသင်းရဲ့နီးပြဖြစ်နေပါတယ်သူကလက်ရှိမှာရေပန်းစားဆုံးဖြစ်တယ်ပြီးတော့မှ Antonio Conte ကဒုတိယရေပန်းစားဆုံးပြီးတာနဲ့ဘုံမောက်ရဲ့နီးပြဟောင်းဖြစ်တဲ့ Eddie Howe ကတတိယနဲ့ Frank Lampard ကစတုတ်တာနေရာမှာကြည့်ပြီးတော့ Newcastle ရဲ့နီးပြဟောင်း Rafael Benitez ကအဆင့်5မှာရှိတယ်သူ့အောက်မှာတော့ Roberto Martinez က Belgian နီးပြပြီးရင် Leicester City ရဲ့နီးပြ Brendan Rodgers Jose Mourinho ပြီးတော့မှအရင်က Germany လက်ဝဲစဉ်နီးပြဟောင်းဖြစ်တဲ့ Jurgen Loh နဲ့ Roma ရဲ့နီးပြဟောင်း Fonseca လက်ရှိ Italy လက်ဝဲစဉ်နီးပြ Mancini နဲ့နောက်ဆုံးတစ်ယောက်ကတော့ Real Madrid ရဲ့နီးပြဟောင်း Zinedine Zidane ပေါ့အစင်လိုက်ရေပန်းစားနေတယ်ဆိုတော့အခုလက်ရှိနေထားရ Newcastle အသင်းကထိတ်တန်းနီးပြတယောက်ကိုစခံပဲသူတို့အနေနဲ့မျှော်လင့်ထားတာကကစားမကောင်းတွေအားလုံးကိုလည်းဝယ်မယ်ဒါပေမဲ့သူပြောချင်တာကဝေတွေကိုရော့အင်းဆိုပြီးတပြိုင်နဲ့သုံးမှာမဟုတ်ဘူးစနစ်တကျချမှတ်ထားတဲ့ပလန်နဲ့ငွေတွေကိုသုံးသွားမယ်တေချာတော့ပြည်သက်ဒီဘက်ကနီးပြအသစ်ဘယ်သူဖြစ်လာမလဲ Newcastle အသင်းဘက်ကရောဘာအပြောင်းလဲတွေဖြစ်လာတော့မလဲကျွန်တော်တို့ကိုယ်တိုင် Newcastle ရဲ့ St James's Park ကိုရောက်ဖူးတယ်ဒါဘလောက်ထိ fan base ကြီးတယ် Newcastle မျိုးရဲ့ Queen အကြီးမှာအရန်ကိုခမ်းနားတဲ့ပြည်သက်9000ရှိတဲ့ Queen ကြီးရဲ့အခြေအနေ fan base အရန်ကြီးတဲ့ Newcastle အသင်းကတခေတ်တစ်ခါတုန်းက David Ginola တို့ Paul Gascoigne တို့ Kevin Keegan တို့ Alan Shearer တို့ဒီကစားမတွေအများကြီးနဲ့အောင်မြင်ခဲ့သလို Les Ferdinand အပါဝင်ထိပ်တန်းကစားမတွေနဲ့အောင်မြင်မှုရခဲ့တဲ့ Newcastle အသင်းတကြော့ပြန်လဲအောင်မြင်ဖို့ဘသူက Newcastle ကိုဥဆောင်ပါလဲ Newcastle ရဲ့ပိုင်ရှင်ဖြစ်တဲ့ Ben Salman ကရောကလပ်အသင်းကိုဘလောက်ထိပံ့ပိုးပါလဲနီးပြအသစ်ဘသူဖြစ်လာမလဲ9နှစ်နဲ့10နှစ်ကြားမှာ Premier League Champion ဖြစ်မယ် Champion League Champion ဖြစ် target ထားနေတယ်ဆိုတော့ Newcastle ရဲ့ project ကြီးဘယ်လောက်ထိအောင်မြင်နိုင်မလဲပြည်သက်တွေနဲ့ရောဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကို comment မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်